ပါပြီနောက်ကဖြူဖြူထွေးရဲ့အဲ့ကံတွေရဲ့ဖြူရပြီငါညမနော်အဲ့တည်းကကြတော့ပြိသလက်တကယ်ကံကောင်းပါတယ်ဟဟာအလူတကအလူမလည်းတကယ်ကံကောင်းပါတယ်ဘာကြောင့်လဲဆိုတော့သူတယောက်တည်းငားမယ်ဆိုရင်အနည်းဆုံးဟဟာဒါ35 40ရတော့အနည်းဆုံးပေးရမှာဟဟာအဲ့တော့ဒါမောင်သားစွန်းဆိုင်တီးတာကိုမမြင်ဘူးလို့လာကြည့်တယ်သူပြန်မယ်လို့တော့မောင်သားစွန်းဒီဘောင်ဟားတဲ့နေရာလဲအဆိုင်နဲ့ကြုံလို့တီးဝိုင်းလဲပါနေတာတဲ့သချင်းလေးတပုတ်နှစ်ပုတ်လောက်ဆူပေးပါအောင်ဆိုတော့ဖြူဖြူတွေကနှစ်ပုတ်လောက်ဆူပေးပါလိမ့်မယ်ဟဟာကျွန်တော်သူ့လိုင်းပေါ်မှာလေးနာမည်ကြီးတယ်လေဂျွန်းပြပြဟုတ်တယ်လေကျွန်တော်အဲ့ဒါပါခိုင်းတာလေသူ့ကိုပြစ်ခိုင်းတယ်ဒါလေးလေလောက်ပါနေကလေးကျန်ဖြူဖြူတွေဆိုင်ကျကျွန်တော်ဖိတ်လိုက်တော့မယ်ကျန်တော့ညီမလေးဖြူဖြူတွေပရိသတ်ကလည်းမျောလင့်နေပါပြီအဲ့တော့အစင်သေးဖြစ်ရင်တီးဆိုးဖြောပြင်းရန်အတွက်ဖြူဖြူတွေစင်မြင့်မော်ကြွပါလို့လေးလေးစားစားနဲ့ဖိတ်ပါတယ်ခမဘာကြီးလုံးကဘယ်တိလိုက်ရှင်လဲဘုန်းကြီးရောင်ကြီးနဲ့အေးထွချူထွေးလေအေးအေးဘာကြီးထွချူထွေးအေးမေတီလရှင်ကြီးဟုတ်ဘူးလားအေးထွချူထွေးတကြာနှောင်းကမေတီလရှင်ဝေထားလူအင်းကြောက်ကုန်ညာအေးဖြူဖြူလေးကမဟုတ်ဘူးလိုင်းပေါ်မှာရှင်နေမကောင်းတော့လို့တိလိုက်ရှင်ဝင်တိလိုက်ရှင်ဝင်มาကြတော့မှာဖြူဖြူထွေးထွချူထွေးဟာရှိုးစရာကြီးကွာချိုးကတော့ဒီဟုတ်ကြီးကတော့ထွေးုံနေမို့အန်ကိုအန်ချင်းတာအာကိုကိုစွမ်းသာအန်ကျင်နေတာရှင်အောင်အပိတဲ့ပရိသတ်ကချူချူထွေးရဲ့အလာထဲမှာညာချူချူထွေးရဲ့အလာပါထဲမှာညာကိုကိုစွမ်းညာကိုကိုစွမ်းချစ်စီရာကြီးဟာကိုကအဝပေးတယ်ဟင်းအော်ဇွန်နေအိမကိုင်းယူပါဝမ်းမဖင်ရင်ကြာဟိုကိုကိုစွမ်းဟိုကိုကိုစွမ်းလေဒီဘုံလေးတွေတီတော်လေလက်ကလေးတွေနာဘူးလားဟင်းဟင်းဟင်းကရုံးကြီးနဲ့နှွေးနဲ့ယွန်စရာကောင်းတာဟာပုံကလေးတွေတီးတော့မဖြစ်တယ်ပုံကလေးတွေတီးတော့လက်ကလေးတွေမနာဘူးလားအနာတာပေါ့အဲဟဲ့လားနာတယ်အဲဘယ်နေရာတွေအဓိကနာလဲဘယ်နေရာတွေအဓိကနာလဲဆိုတော့ကျွန်တော်တီးတီးဒီလက်ထိတ်လက်ထိတ်ကလေးတွေနာတာပေါ့အဲလက်ထိတ်တွေနာတယ်တနာပါတယ်ဟဲ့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 ဟာတနာတာပဲဖြီးဖြီးအော်ဟာလက်ထိတ်ကဘယ်နဲ့လက်ထိတ်ကမှာလဲဖြီးဖြီးထီးကိုအဝေးကလမ်းကျဆမ်းမှာမလေးရှားဆုံးနဲ့မတူဘူးလားလို့ရှီစာဆုံးနဲ့တူဟာကိုကိုစွမ်းရပြဟိုကိုကိုစွမ်းတို့ဒီဆိုင်ဝိုင်းနေရပလုံးလေးတွေကလေအဲ့ဒါဘယ်နှလုံးလောက်ရှိတော့ရင်21လုံးရှိရယ်ဟုတ်တော့21လုံးဟုတ်ခုလို့လား21လုံး21လုံးရုံမောက်ဘူးစွမ်းလေအယောက်တော့ကတကယ်ပြောရင်21လုံး21လုံးသမီးရတော့မယုံကိုကိုစွမ်းရှိပြရှိပြမှာလားရှိပြမယုံနိုင်ဘူး21လုံးမယုံနိုင်ဘူးရှိပြမှာရှိပြမဟုတ်လေခိုင်းရပဆိုင်နေရပလုံးလေးကြီးခိုင်းတာ။ဟောပလုံးကြီးခိုင်းတာ။ပလုံးလေးကြီးခိုင်းတာ။ဟောပလုံးလို့ထည့်ပြောနေ။ပလုံးလေးကြီးကြီးပြ21လုံး။21လုံးကြုံမအောင်တော့လုံးပြလာ။ရှိပြမယ်ကြီးပြမယ်။3 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86တရှမ်းနေတရှမ်းဆောင်ကုန်မောင်းမယ်ဟာပြုတ်ထွက်ပြီးတော့ငါကြတယ်လုံးမယူပြန်ကြီးပြပြန်ကြီးပြပြန်ကြီးပြပြန်ကြီးရမှာပြန်ကြီးပြဩကိုကိုဆိုင်ပလုံးလေးကြီးလို့ဟောပလုံးလားကိုကိုဆိုင်ကသူ့ဆိုင်ဝန်းနေရတော့ကစားခွင့်ကြောင့်လည်းမနေလားမသိဘူးပလုံးလေးကြီးပြန်ကြီးပြ20တလုံးမယ်ငါကြတယ်လုံးမအောင်ပြန်ကြီးပြပြန်ကြီးပြတိဟောပလုံးကမသိဘူးတိ1 2 3 4အာ6 9 10 11 20တလုံးပါဆို20လုံးမကပါဘူးဟာတကယ်20လုံးမလေး20လုံးမကဘူးရှေ့ရအပိတဲ့ပြည်သူနဲ့ဖြူဖြူထွေးကိုလိန်နာ20လုံးမကဘူးကဲ20လုံးမကဘယ်နှလုံးအမလေး20နဲ့မှ3လုံးဟာရှောက်မပြောနဲ့20လုံးဟာမလေး20နဲ့မှ3လုံးကဲဘယ်မောင်း1လုံးဟာကိုစွမ်းပေါအောင်မှ1လုံးဟာဟာဘူးလေတစ်တာထဲမှာပေါက်ရင်လဲဖို့အပုံ1လုံးပါတယ်ကျွန်တော်ပြောရပါเออชื่อที่นักคันนี่จ่ายนําล่ะกูซ่าจ้าว่าลิกูกูซ้อมตะมี้ตะคู่หลอกนี่ตะมี้จริงลูกไม่ดิ
哦，哥哥，咱的生意牌地啊，家里来。哎，真好，老是不？十多年、十来年老的是不？哎，阿老是不啦？好的，好的。但是哥哥，咱的彭丹不丹的哥哥，咱哪里买不呢？彭丹不，彭丹不丹哥哥，咱哪里买不呢？啊，俺来不及呢，俺来第五下啦。嗯，听见。彭丹不丹，彭丹不丹哥哥，咱哪里买不？没第五表表。哎，彭丹不丹，那么第五？第五了。没你吃出来作假呢？作假。作假呢？哦，哥哥，咱这边干，彭记的老弟来。哎，阿拉崩呢？好，好大崩呢！阿拉来崩呢？不但苏拉地啦，不但吧罗，没你没听，兄弟表表妹，不但苏拉里，那个苏罗尼玛里，西西，哎，阿不但妹，啊？好，好，你看哪里去那表妹？阿这里不是？兄弟去那表妹？这里？啊？哎，阿拉崩呢？哎，阿拉来崩呢？好的，崩呢，去那地里，不但去那么新来，不但了。不能表表妹，你没信？他表表妹，不能苏拉里，那个苏罗尼玛里，西西，哎呀，不能妹，不能嘞，不鲁莽的路，傻傻里的呢。对我是比较会讲的。哦，哇，那个去路咋了？姑姑说，姑姑说呢，三只破龙那里，什么呀？高级。嗯，啊，不鲁不鲁。可鲁嘛，罗这边嘛，保险那屋内丢的。可鲁嘛，发表了。这破龙呢，干净了。这破龙呢，干净了些，再包前面啊，撇到嘛不好。你皮肤上晒多嘞。毛里，马路干净了，干净了。干净了，你干净了，不用不用吧。干净了，对面，对面了，对面了，我跌倒了，不是跑。现在为了这为了辛苦嘛，我没话。都弄棉袄对比的，跌倒了，不是跑的嘛，对面那么激烈，跌倒十里里，十里之内，哥哥说呢，三破那个再再单身破，现在你皮肤里啊，这包山呢，就往高边嘛。哦，那个单身男的不会变吗？单身男的不会变吗？出来的单身男的，这帮男的干变。阿妈，你这帮男的穿皮鞋干变吗？啊，也得变，他们皮鞋裤裤现在皮皮了底下肌肉，这个越用的么？奥卡瓦工越工么？嘿，这就是冷呐！哈哈哈！哎，记录嘛讲啥来？记录嘛讲嘞，您讲嘞，你也睡了一半了，飘皮了。哎，他怕个鸡，怕个鸡难哦。哎，不能免费打巴黎。哎，皮哥哥说，皮皮说，皮皮说，来米你烧你。来米烧你，我烧不了。哎，家里，咱们我来哩，皮皮说，边带边没记得，带不离你哩边没喏，他开的对面给他雇人家妈的哦。哎，嗯，哎，哈哈，没带的阿皮。他怕个地儿没得奶，他怕个地儿没得奶，来养来的。哎，来养来的了。哎，哎，谁啦？那雷皮多少斤？铺十六二斤，铺两大么看奶。好啊。亚比啦，亚比亚比啦，亚比亚比呢？皮皮的卡拉之前，那口袋里的币，怎么在那装个币吗？哎，阿弟么卡了？拉巴哥，太多了，老弟。没地地地地了吧？哥哥说皮皮来的嘛呀？没皮皮，这也没收表，我养古龙里呢呢。现在呢，我古龙开上那只手表。亚比啦，没你这帮子呢，都往高边。好比，杜马那口地没杜马丁呢。地呢，哦，杜马地，哎，亚比现在变后半来。来，叫我那个抬着嘛。抬来着，马着。我屋里那个啥子呀？啥地来抬开呢？没。哎，老来来泡泡表。来来爸爸。泡泡呢？爸爸呢？你妈玩过的？你这属于没有拉萨，你这。都讲嘛讲不了。亚比啦，跟超级，我来 A 来弄呢，啥个呀嘛 A， 那估计连门路都。这拉我拉我门路标吧。A 嘛 A 嘛，前街都多，买得来 A 的，买得来什么街不灵咯？亚比呢？亚比。亚比啦。亚。啥子呀？现在变哪个？啥子里太极啊？读研读博过，没读多少，没念烂。OK 哈。啊啊啊！那玩意儿，你会来检查来着？买姐，弟弟，弄哪一个？买姐嘛，头发哪个？来了娘啊，有请方
Happy